အားလုံးမင်္ဂလာပါ Online Entertainment မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ Online Entertainment ကနေစီစဉ်အလားအသက်တွေကိုစင်ဆက်မပြတ်တင်ဆက်ပေးနေမှာဖြစ်လို့ Subscribe Like Share လေးတွေအားပေးကြဖို့မေတ္တာရပ်ခံကြပါတယ်အားလုံးကိုကျေးဇူးတင်ပါတယ်လို့ပြောတဲ့အတွက်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ခုချိန်မှာတော့ကျွန်တော်တို့အစင်နဲ့ဖြတ်ကြပြီဆိုလို့ရှိရင်တော့ကျွန်တော်ရဲ့အစီအစဉ်လေးကိုစလိုက်ကြရအောင်ဗျာဒီကောက်တော့ကျွန်တော်စစ်တဲ့အနေနဲ့တင်ဆက်ပေးသွားခြင်းပါတယ်။အိန္ဒိယကိုလက်နက်ရောင်းဖို့ရုရှားနဲ့အမေရိကန်အလူရဲ့ကြိုးပမ်းကြတဲ့အကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။အိန္ဒိယကိုလက်နက်ရောင်းဖို့ရုရှားနဲ့အမေရိကန်အလူရဲ့ကြိုးပမ်းနေကြပါတယ်။အမေရိကန်ကြီးကရောင်းတာနားလည်လို့ရပါမယ်။တရုတ်ရဲ့မဟာမိတ်ရုရှားကြီးကအိန္ဒိယကိုလက်နက်ရောင်းတာကတော့တကယ်ကွိုင်ပဲလို့လည်းတင်ဆက်ပေးထားပါတယ်။အိန္ဒိယနဲ့တရုတ်အကြားနယ်စပ်အငင်းပွားမှုကြောင့်ဆက်ဆံရေးတင်းမာလာပြီးနောက်အိန္ဒိယကိုစစ်လက်နက်ရောင်းချဖို့ရုရှားနဲ့အမေရိကန်အလူရဲ့ကြိုးပမ်းနေတယ်လို့South China Morning Post သတင်းစာကြီးကဖော်ပြလိုက်ပါတယ်ဒေါ်လာ 1.4 ဘီလီယံတန်ရုရှားစစ်လင်ရင်အသက်33ဇင်ဝယ်ယူနေရှီဘီတိုက်လင်ရင်59ဇင်ကိုအဆင့်မြင့်တင်ရေးအစိုးပြုချက်ကိုအတည်ပြုဖို့အိန္ဒိယအစိုးရဟာလွန်ခဲ့တဲ့အပတ်ကလောဆော်ခဲ့ပါတယ်အိန္ဒိယစစ်သည်20တေကြီးခဲ့ရတဲ့တရုတ်စစ်သည်တွေနဲ့အချင်းဖြစ်ပွားမှုဖြစ်ပွားခဲ့တယ်လွန်ခဲ့တဲ့လကဖြစ်စဉ်နောက်မှာဒေါ်လာ 5.43 ဘီလီယံတန်ရုရှားလို့ S-400လေကြောင်းကာကွယ်ရေးစနစ်ဝယ်ယူဖို့လဲညှိနှိုင်းခဲ့ပြီးပါပြီ။ရုရှားနဲ့တရုတ်ရဲ့နီးကပ်တဲ့ဆက်နွယ်မှုကြောင့်ရုရှားအပေါ်အိန္ဒိယရဲ့အားထားရမှုအပေါ်မေးခွန်းထုတ်မှုများလည်းရှိလာခဲ့ပြီးအင်ဒိုပစိဖိတ်မဟာဗျူဟာအတွက်အိန္ဒိယနဲ့ဆက်ဆံမှုတိုးမြင့်လာခဲ့တဲ့အမေရိကန်ပြည်ထောင်စုဟာအိန္ဒိယကိုလက်နက်ရောင်းချဖို့တွန်းအားပေးလာပါတယ်။အိန္ဒိယဟာသူ့ချက်ဥ်တွေအားလုံးချင်းတောင်းတူတဲ့ထည့်ထားမှာမဟုတ်ဘူးလို့အများကယုံကြည်ကြပြီးရုရှားနဲ့ရောအမေရိကန်နဲ့ပါဆက်ဆံသွားမယ်လို့လည်းတုံ့တန်နေကြပါတယ်။နိုင်ငံတကာလက်နက်ဈေးကွက်မှာအိန္ဒိယဟာထိပ်တန်းဝယ်ယူတူတူဖြစ်ပြီး20ဘီလီယံချီတန်နဲ့လက်နက်တွေဝယ်ယူတင်သွင်းနေပါတယ်။လွန်ခဲ့တဲ့10နှစ်အတွင်းတခြားကမ္ဘာဘယ်နိုင်ငံထက်မဆိုနိုင်ငံခြားဖြစ်လက်နက်ဝယ်ဖို့ပတ်စံပိုတုံးခဲ့ပါတယ်။ဆိုဗျက်ခေတ်ကလေးကရုရှားစစ်လက်နက်တွေကိုအိန္ဒိယကအကြီးအကျယ်ဝယ်ယူခဲ့ပါတယ်။2000ခုနှစ်ကစပြီးအိန္ဒိယကပြည်ပစစ်လက်နက်ဒေါ်လာ52ဘီလီယံကိုဝယ်ယူခဲ့ရမှာ3ပုံ2ပုံကျော်ဖြစ်တဲ့ဒေါ်လာ35ဘီလီယံဘိုးလောက်ကရုရှားစစ်လက်နက်တွေပဲဖြစ်ပါတယ်။အိန္ဒိယရဲ့မဟာဗျူဟာမြောက်လက်နက်များစုဟာလည်းရုရှားကပဲလာတာပါ။အိန္ဒိယရဲ့တစင်းတဲသောလေယာဉ်တင်သင်္ဘော INS Vikramaditya နဲ့လေယာဉ်တင်သင်္ဘောသုံး MiG-29 ထိုက်လေယာဉ်နဲ့ KA-31 ရဟတ်ယာဉ်တွေညူဆွမ်းအင်သုံးတိုက်ခိုက်ရေးရင်းကုန်သင်္ဘောနဲ့ D-90, D-72 ပင်မတိုက်ပွဲဝင်တင့်ကားတွေအားလုံးရုရှားလုပ်တွေပဲဖြစ်ပါတယ်။အိန္ဒိယလေတပ်ရဲ့အဓိကတိုက်လေယာဉ် SU-30 MK-1 တွေကိုလည်းအိန္ဒိယမှာလိုင်စင်နဲ့ထုတ်လွှင့်ခွင့်ရယူထားပြီးအိန္ဒိယရဲ့နျူကလ িয়ার လက်နက်တပ်ဆင်နိုင်တဲ့တမျိုးလဲသောတန်လွန်မြန် Cruise ဒုံးကြီး Brahmos ကလည်းရုရှားကပဲလာတာဖြစ်ပါတယ်။နိုင်ရှင်ချက်အနေနဲ့ American လက်နက်တွေဝယ်ယူမှုကတော့လွန်ခဲ့တဲ့2020အတွင်းမှာဒေါ်လာ 3.9 ဘီလီယံပိုပဲရှိပါတယ်။ဒါပေမဲ့2010ခုနှစ်ကစလို့အိန္ဒိယရဲ့ American လက်နက်ဝယ်ယူမှုဟာတုံထိုးတိုးမြင့်လာပြီး Israel နဲ့ပြင်သစ်ကိုတောင်ကျော်ဖြတ်နိုင်ခဲ့ပါတယ်။အိန္ဒိယဟာ American လို့ Boeing C-17 နဲ့ C-130J တင်ယူပို့ဆောင်ရေးလေယာဉ်ကြီးတွေကိုတုံးစွဲနေပါတယ်။ဒီနှစ်အစောပိုင်းမှာဒေါ်လာ3ဘီလီယံတန်ကျရှိရဟတ်ယာဉ်တွေအပါအဝင်အမေရိကန်လို့လက်နက်ကိရိယာတွေဝယ်ယူဖို့အမေရိကန်သမ္မတဒေါ်နယ်ထရမ့်ကိုအိန္ဒိယဝန်ကြီးချုပ်နာရန်ဒရာမိုဒီကခရီးပြုတ်ခဲ့ပါတယ်။အင်ဒိုပစိဖိတ်ဒေသမှာတရုတ်ကိုတံပြန်ရည်ရွယ်တယ်လို့တုံးသက်ကြပြီးနှစ်နိုင်ငံအကြားနီးကပ်တဲ့စစ်စေးပူးပေါင်းဆောင်ရွက်မှုတွေကိုလည်းလှုပ်ဆောင်လာခဲ့ကြပါတယ်။အိန္ဒိယလက်နက်ဈေးကွက်ကဘီလီယံချီတဲ့ဈေးကွက်ဝယ်စုကြီးကြီးရဖို့အလွန်ကခဲတဲ့အနေအချင်းမှာအခွင့်အရေးကိုထရမ့်အစိုးရကလက်လွတ်ခံမှာမဟုတ်ဘူးလို့ပေကျင်းအခြေစိုက်စစ်ရေးအကဲခတ်တူကလည်းပြောပါတယ်။ရုရှားနိုင်ငံပိုင်ကာကွယ်ရေးလုပ်ငန်းတွေအနေနဲ့ဒေါ်လာ15သန်းကျော်ရောငွေကြေးအလွှဲပြောင်းရှိသူတွေကိုဒဏ်ခတ်တဲ့2019အမေရိကန်ဥပဒေတရက်ရှိခဲ့ပြီးဒီဥပဒေကလည်းအိန္ဒိယကိုကင်းလွတ်ပေးဖို့ကိုတော့လိုအပ်ပါတယ်။ဒီနေ့အစိုးပိုင်းမှာအမေရိကန်က Super F-16 ဂျက်တိုက်လေယာဉ်တွေကိုအိန္ဒိယမှာတပ်ဆင်ထိုးလုပ်ဖို့ကမ်းလှမ်းလာခဲ့ပြီးရုရှား S-400 လေကစနစ်နဲ့ပြန်ဖက်လက်နက်စနစ်တွေကိုလည်းရောင်းပေးမယ်လို့အဆိုပြုခဲ့ပါတယ်။အမေရိကန်လိုအပါချီနဲ့ချင်းရဲ့ရဟတ်ယာဉ်တွေကိုဆိုလို့ရှိရင်အခုတရုတ်နဲ့အငင်းပွားလာတဲ့ Lattice Data အတွင်းမှာဖြန့်ချထားပြီးပါပြီ။အိန္ဒိယရဲ့လက်နက်ဝယ်ယူမှုဒီဂရီမြင့်တက်နေခြင်းကတရုတ်စစ်တပ်နဲ့အားကောင်းကောင်းရင်ဆိုင်နိုင်ဖို့ဖြစ်ပေမဲ့အတိုက်အခံတစ်ခုတော့ရှိနေပါတယ်။အိန္ဒိယဟာခေတ်မီလက်နက်တချို့ဝယ်နိုင်ပါလိမ့်မယ်။ဒါပေမဲ့စစ်မှားနဲ့တကယ်အတိုက်ရည်စွမ်းရည်ကိုတော့ဝယ်မရနိုင်ပါဘူး။ခက်သစ်စည်းနည်းပညာဆိုတာစနစ်တကျဖွဲ့စည်းပြင်ဆင်တဲ့စနစ်ပေါ်အခြေခံပါတယ်လို့ပေကျင်းအခြေစိုက်တရုတ်စစ်ရဲ့အကဲခတ်ကဝေဖန်ခဲ့ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။